ရှုလင်းပါဒီလိုကုသပေးတာမှာရုပ်ပါတကူကလေးပါတကူတာဖာမီရဲ့ပါတကူခွဲစိတ်ပါတကူတက်မှန်ပါတကူစတဲ့ကျွမ်းကျင်ဆရာဝန်ကြီးတွေကိုယ်တိုင်ကြီးကြပ်ပြီးကုသပေးနေတာဖြစ်ပါတယ်ဒီကနေ့ကုသပေးရမှာသွေးတိုးနှလုံးစီးကျို့စတဲ့ယောဂတွေအဖြစ်များတာကိုတွေ့ရပြီးဆေးရုံတက်ကုသဖို့လိုအပ်သူတွေကိုတော့တက်မတော်ဆေးရုံမှာအခမဲ့ခေါ်ယူကုသပေးမယ်လို့အမတ်ကိုတက်မတော်ဂရင်တရားဆေးရုံကပုံမှုကြော်ထေးဦးကပြောပါတယ်ဒီမှာကတော့ဒီလူဒီမှာတော့သူသုံးဆန်တိုင်းပေါ်နှလုံးသွေးတို့စီးကျို့ပေါ့နော်အဲ့အဲ့ဒါကြီးအများပါတယ်ခင်ဗျာယောဂတွေဟာဒီမှာကုပါမယ်ကုလို့မတည့်ဟိုအစဆက်လက်ကုသရန်လူတွေဟာဒီကိုကျွန်တော်တက်မတော်ဆေးရုံခေါ်သွားပါမယ်တက်မတော်ဆေးရုံမှာမှလိုအပ်တဲ့အကြမ်းမဲ့ဆောက်ရှောက်မှုတွေအကုန်လုံးဆက်လုပ်ပေးပါမယ်အခမဲ့ပေါ့နော်အကုန်လုံးဟုတ်ကဲ့ပါခင်ဗျာလာရှိုမျိုးအမတ်၁၁ရက်ကွက်မှာနေထိုင်တဲ့ဒေသခံအများစုဟာအခြေခံလူဒန်းစားတွေများတာကြောင့်အခုလိုလာရောက်ကုသပေးတဲ့အပေါ်မှာဝမ်းသာမိတယ်လို့အဲ့ဒီရက်ကွက်ရဲ့အုပ်ချုပ်ရေးမှူးဦးလာသိန်းကပြောပါတယ်။ကိုတရားပေါ့နော်ဟိုစစ်စေးရုံအောင်နေပြီးတော့ရက်ကွက်သူရက်ကွက်သားများကိုဟဲ့လားအခမဲ့လာရောက်ပြီးတော့ဆေးရုံကြီးကိုယ်တိုင်ဦးစီးပြီးတော့ပေါ့လာကုသပေးပါတယ်။ဒီပါတကူတွေဆိုလဲအားလုံးအစုံအလင်ပါပဲ။ကလေးပါတကူအဲစစ်စေးဝယ်ရှိတဲ့အင်အားအကုန်လုံးပဲသုံးပြီးတော့သူလာကုသပေးပါတယ်ကုသပေးတဲ့ပုံမှာလည်းအများကြီးကျေစုတင်ပါတယ်ရက်ကွက်မှာဆိုရင်ဒီရက်ကွက်ကဆိုရင်မရှိစင်းရသားများတယ်လက်လုံးလက်စားများတယ်လူကြီးဆိုလို့ရှိရင်လည်းအခြားရက်ကွက်တွေနဲ့နည်းတယ်အစွန်မှာကြတဲ့အတွက်အခုလိုဆေးရုံမှနေပြီးတော့စစ်စေးရုံမှနေပြီးတော့စေနာနဲ့လာရောက်ကုသပေးတာတော့ရက်ကွက်သူရက်ကွက်သားကိုစားသူပဲကျေစုတင်ပါတယ်စတိရက်ကွက်မှာနေထိုင်တဲ့ဒေသခံအကူကျော်စုကတော့တက်မတော်ကအခုလိုမျိုးလာရောက်ကုသပေးတာကိုကျေးဇူးတင်ကြောင်းပုံမှန်လာရောက်ပြီးကုသပေးစေခြင်းနဲ့လို့လည်းပြောပါတယ်။ကလေးကျမကြီးမကောင်းလို့လာပြတာ။ကိုကလည်းအရှင်းပြောတော့လုပ်ငန်းတစ်ဖက်နဲ့မအားလက်တဲ့အချိန်မှာဒီလိုမျိုးတက်မတော်ကနေပြီးတော့မှဒီကွင်းစင်းမြို့မှာလာပြီးကုသပေးတော့ကျေးဇူးတင်တာပေါ့။ဒီလိုမျိုးဆက်တိုက်လုပ်ပေးမှဆိုရင်ပိုပြီးကောင်းနိုင်မယ်လို့ထင်ပါတယ်။နားတော့နားတက်မတော်ဆေးကုသရေးအဖွဲ့အနေနဲ့လာရှုမျိုးပေါ်ရက်ကွက်တင်မှာအခုလိုဆေးကုသပေးတာဟာပထမဆုံးအကြိမ်ဖြစ်ပါတယ်။နောက်ရက်တွေမှာလည်းအခြားမျိုးပေါ်ရက်ကွက်တင်မှာလိုက်လံပြီးဆေးကုသပေးမှာဖြစ်တယ်လို့လည်းသိရပါတယ်။တက်မတော်ဆေးရုံမှာတက်မတော်သားတွေပြင်ကျမကြီးမကောင်းတဲ့ပြည်သူတွေကိုလည်းကုသပေးနေတာကြောင့်ပြည်သူတွေလာရောက်ကုသနိုင်တယ်လို့လည်းအမတ်ကိုတက်မတော်ဂရင်တရားဆေးရုံကဗိုလ်မှူးကျော်ထေးဦးကပြောပါတယ်ခင်ဗျာ